အခွင့်လန် e း TV ကိုကြည့်ရှုအားပေးနေကြတဲ့ပရိသတ်ကြီးတို့ရေအခုတစ်ခေ ah ါက်မှာတ si ော့စောင်းမရှင်ဒုတ္တမရေးသားထားတဲ့အွန်လိုင်းပေါ်မှာတင်တဲ့ကျမကြီးအကြံပြုချက်တွေကိုမယုံတဲ့နဲ့အကြံပြချက်၄ချက်ကိုပြပြပေးကြပါမယ်။လူတိုင်းကကျမကြီးအကြံပြုချက်တွေကိုအလဲတကူပဲအွန်လိုင်းကနေရှာဖွေလာကြပါတယ်။အဲ့ဒီမှာမယုံကြည်ရတဲ့သတင်းအချက်အလက်တွေနဲ့မခိုင်လုံတဲ့သတင်းအချက်အလက်တွေကြောင့် ဆုံးဖြတ်ချက်မှားသွားနိုင်တယ်လို့ကိုယ့်ရဲ့ကျမ်းမာရေးအတွက်စိုးຊိုးဖြစ်စေနိုင်တာလေးရှိနိုင်ပါတယ်။ဘေးအချက်တွေကြောင့် online ကကျန်းမာရေးအကြံပြုချက်တွေကိုမယုံကြည်ရသလဲဆိုတာကိုနှာထောင်ကြည့်ရအောင်နော်။ဒီအကြောင်းလေးကိုစပြီးမပြောခင်မှာကျမတို့ရဲ့အခွင့်လန်း TV ကို subscribe လေးလုပ်ထားပေးဖို့မမေ့ပါနဲ့နော်။နောက်ထပ် video တက်တွေဒီနေ့ချက်ချင်းတင်ရအောင်လေ။ဘေးနာကခေါင်းလောင်းလေးကိုနှိပ်ထားပေးဖို့မမေ့ပါနဲ့နော်။ online ပေါ်မှာတင်တဲ့ကျမကြီးအကြံပြုချက်တွေကိုမယုံတဲ့နေအကြံပြချက်၄ချက်ထဲကမှနံပါတ်၁ကတော့ယုံကြည်ရတဲ့သတင်းအရင်းအမြစ်မဟုတ်တာကျမကြီးသတင်းထုတ်ပြန်ချက်တခုကခိုင်မာတည်ကြတဲ့သတင်းရင်းမြစ်ကမဟုတ်ရင်လည်းမယုံကြည်တင်ပါဘူး ဥပမာအားဖြင့်ကင်းစရိယောဂာနဲ့ပတ်သက်ပြီးသတင်းထုတ်ပြန်ချက်တခုကခိုင်မာတဲ့သတင်းအရင်းအမြစ်ကမဟုတ်ဘူးဆိုရင်တရိပ်ထားတဲ့နယ်လို့ဆိုထားပါရစေ။ကဘာအတိမတ်ပြုကျမ်းမာရေးအဖွဲ့အစည်းတွေကထုတ်ပြန်တဲ့သတင်းမဟုတ်ဘဲရေရာမှုမရှိတဲ့သတင်းတခုကိုမယုံကြည်သင့်ဘူးလို့ဆိုထားပါရစေ။နံပါတ်နှစ်ကတော့ကျွမ်းကျင်သူတရားဦးရေးထားတဲ့အကြံပြုချက်မဟုတ်တာ online ပ uh ေ on ါ်မှာရှိတဲ့တချို့ကျမ်းမာရေးအကြံပြုချက်တွေကကြွမ်းကျင်သူတွေအတိအမှတ်ပြုရေးသားထားတာမျိုးမဟုတ်ပါဘူးဒီလိုဝေဖန်အကြံပြုချက်တွေကိုအလွတ်တကူမယုံကြည်တက်မှာဘူးမှားရဲတဲ့အကြံပြုချက်တခုကကိုယ်ကျမ်းမာရေးအပါအဝင်ကိုယ်မိသားစုရဲ့ကျမ်းမာရေးကိုပါထိခိုက်စေနိုင်ပါတယ်ထားတော့ကျမ်းမာရေးနဲ့ပတ်သက်ရင်အချက်အလက်မှားဖို့အမှားမှားဖို့ကအဓိကကြာပါတယ်လက်မှတ်၃ကတော့ရိုးရရဆေးနီးအကြံပြုချက်တွေ တခါတရံမှာရှင်းဟောင်းရိုးရဆေးနှီးတွေကအကျိုးကျေးဇူးရှိပါတယ်။ဒါပေမဲ့တချို့ဆေးနှီးတွေကြတော့လက်တွင်းနဲ့တိတ်မနည်းဆက်တာကိုတွေ့ရပါတယ်။ဥပမာအနေနဲ့ကင်ဆာပြောက်တဲ့အတိုင်းဆေးဆိုတာမျိုးတွေပါကင်ဆာပြောက်တဲ့ဆေးကိုကမ္ဘာကျွမ်းကျင်ပညာရှင်တွေတောင်မဖော်ထုတ်နိုင်သေးပါဘူး။ နံပါတ်၄ကတော့ချက်ချင်းပြောက်ကင်းတယ်ဆိုရဲရာလတ်တွေကိုမယုံကြည်ပါနဲ့တခါတနီမှဗနည်းရအတွင်ဗနပါဝိကြရဲဆိုရဲဆေးညှို့တွေကိုမယုံကြည်တင်ပါဘူးဆီဟာဝိညှန်ကြချက်မဟုတ်တဲ့ဆေးတွေကစိုးကျိုးတည့်ရမှုတွေဖြစ်စေနိုင်တာကိုသတိပြုစေချင်ပါတယ်အစီကြဆေးလို့ဆေးမျိုးဝိကြရဲဆိုရဲဆေးမျိုးအယက်ရှိရဲဆိုရဲဆေးမျိုးတွေကိုအွန်လိုင်းအကြံပြုချက်တွေနဲ့ဝယ်ယူတောက်သုံးဖို့မတင်ပါဘူး ကိုပြပြပေးထားတဲ့အကြောင်းအရာလေးကတော့ online ပုံမှန်တွေနဲ့ကျမကြီးအကြံပြုချက်တွေကိုမယုံတဲ့နဲ့အကြံပြချက်၄ချက်ကိုပြပြပေးထားတာပဲဖြစ်ပါတယ်။တိရှိအားပြီးနေကြတဲ့ပရိသတ်ကြီးအားလုံးကိုကျေးဇူးတင်ပါတယ်ရှင်။